丢上的啊，那在新立树的。新立树那个，嗯，树那个。那树那丢上了嘞，丢上新立树的。对对，有对的。但我没你，你啊，为嘛没得？你哪嘛不起啊？对。开讲就弄你个，就不漂流的新立树的，没说人家说不买的嘛。我俺俺都没有讲说话的了。啊，就弄如果新的。我后来现在我来进来路线，一般都蛮新的，爸妈家啦，妈咪爸妈咪股票来路呗，股龙比股票面都来路呗，就那地点嘛，白路的股啦，谁点嘛新的路的，哎喽，点那条线嘛，爸妈咪的，点那条话，你说不还路股的？好的，就那我不怎么好做，对不对？就那内里多难呀，就。像我们有些有人家了，代表没多少票。平常咯，古路路的蚂蚁呢，我就觉就是个票不高嘛，比如有那嘛的路的蚂蚁呗，是咯，好多票不高嘛，平常卖的。卖了。都是来 surprise 票多啊，喏，把票飞得里呢嘞，还要提对啊，都是我来票啦不？都是来票，就是来票。票过来票，还有鸟路来票在。OK。都啊咯，高嘛嘞，我那工个钱够钱啊！我，你给来高嘛嘞？哎，刘龙，我保你给来高嘛？我都说。CP 嘛嘞 ，OK。好好好，CP 嘛嘞，标嘛嘞，好。现在高不高？现在啊哈，我表妈罗，那个经理说，那个经理说嘞，讲嘞不，那文那文言呐吧，啊喏，啊嘞，就对的啦，就对的，那文言呐吧，哎，讲嘛嘞，就表白，大家拢讲嘞，就表表白，你个嘞，大家拢讲拢嘞，古罗不离得的，面面的呀，喏，啊，蛮难表白喏，啊那罗，就侬话嘞。ဒီမှာဟိုအခန်းနေအများကြီးမပါဘူးဆိုပေမဲ့ကျွန်တော်ကလည်းကျွန်တော်လုံနိုင်မဲ့လင်းမင်းလောက်နဲ့ကျွန်တော်အများကြီးမလုံနိုင်မှာစိုးတယ်အဲ့ဒါကြောင့်ကျွန်တော်ဒီကိုပါဝင်ရတဲ့နေရာလေးကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့ဟာနဲ့ပဲကျွန်တော်ဝင်ပြီးတော့ကျွန်တော်ဟိုစူးစမ်းခြင်းနဲ့ကျွန်တော်လေ့လာခြင်းနဲ့ကျွန်တော်သိချင်တာတွေသိခွင့်ရတယ်ပြီးတော့ကျွန်တော်အတွေ့အကြုံတွေအများကြီးရတယ်အဓိကတော့အတွေ့အကြုံယူရတဲ့သဘောပါပဲဟုတ်တို့ရေးချောက်ပြရတာငွေရောက်မပြောရင်ဟုတ်အဲ့လိုတော့မဟုတ်ပါကျွန်တော်ကရှေ့မှာတော့ကျွန်တော်တို့အဲ့လုံးခဲ့တဲ့တနစ်ခွဲလောက်တည်းကကျွန်တော်တို့တူတူပဲကျွန်တော်တို့အားလုံးကအဲ့လိုရိုက်ဖို့ပြောကြတယ်အဲကျွန်တော်အဲ့တုန်းကအဲ့လိုဟိုစဉ်းစားဒီစဉ်းစားနဲ့မလုပ်ဖြစ်တာအဆိုးကြီးကတူးဆောင်လုပ်တယ်တူးဆောင်ပြန်မလုပ်ပါဘူးအတူးဆောင်လေးကလည်းတခြင်းနေစုံနေချင်းဆိုတာပေါ့နော်ဆိုတာပေါ့မဆိုတော့တူးဆောင်လုပ်တယ်တူးဆောင်ပြင်းဆိုတယ်လေဒီလေဟုတ်တယ်လေဒါမှမဟုတ်နီဒီကဝေးမှမဟုတ်နီးနားမှာပဲရှိတာလေဆိုတော့တခြင်းမှာလည်းတူးဆောင်ရတာဟုတ်တူးဆောင်မှာလည်းတခြင်းဆိုရတာအဲ့နီးစက်ပါလေတိတ်ဝေးတော့မဟုတ်ဘူးတိတ်ဝေးမဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကူကဇက်ပလက်ကီးလို့ဖြစ်နေဘယ်ကီးနဲ့တက်လို့တက်မှတော့မသိဘူးမှန်တိုင်းပြောရတော့ဒါသူ့ကျွမ်းကျင်ကျွမ်းကျင်ရပါတော့ကျွန်တော်တို့ကတော့မှန်တိုင်းပြောတချင်းဆိုအပိုင်းနေရာကြောင့်အရင်အားနေတယ်ဒါပေမဲ့လည်းနေပွဲတွေတော့တော်တော်ဆိုးရတာတွေရောရှိတယ်ပြိတ္တနဲ့ဒါရိုက်ထိတွေ့မှုကြောင့်ဟိုတချင်းလေး၄၅ဘောလောက်ကျက်ပြီးတော့ပေါ့ဆိုးရတာလေအခါကျရင်ကျွန်တော်ညီကိုဆိုကိုဖြိုးလို့တချင်းတော့ဆိုတယ်မင်းစော်ရန်ကဆော်ပုံမိုက်တယ်ကိုကအဲ့လိုမျိုးကြောင့်ဆိုးရသေးတာဆိုးရဆိုတော့အရင်ဆိုတဲ့နေလို့တော့မဟုတ်ဘူးပိတ်တဲ့ကိုဖြော်ပြေးတစ်ခုနေနဲ့ကျွန်တော်တို့ကကြတော့တေးဥဆောင်နေဆိုတော့စင်မောင်မှာကျွန်တော်တေးဥဆောင်ပြလို့မရဘူးလေသူတို့အိတ်ငိုက်သွားမှာပေါ့တချင်းလေးဆိုပြ၄၅ဘောလောက်ဆိုပြဆင်းလာတယ်လို့လောရတာဆိုတော့အဲ့ဆိုဖို့ကြောင့်ဆင်မောင်မှာတော်ရဲကြီးလာတယ်ဆိုဘူးပါလေဆိုဘူးပါလာပြန်ပြီဆိုပါတယ်အဲ့နေရီကလည်းသူနဲ့ကိုအဲ့လိုတွဲတွဲပြီးခေါ်တော့နှစ်ယောက်တွဲတွဲပြီးပါသွားတာအဲ့လိုပေါ့ကန်ကန်ဆက်နေတယ်ကန်ဆက်ပြန်ဆက်ပြန်ပြီးကန်လေတကယ်ကြီးနဲ့ရောက်အဲ့လိုဇုံပဲနဲ့တွဲတော့အဲ့လိုစင်ပေါ်တက်ပြရမရှိပါဘူးဟုတ်အဲ့လိုတော့မရှိပါဘူးမရှိပါဘူးဟုတ်ကိုပြိုးလေးနဲ့ကဒီကရိုက်ရရင်နေမှာတကယ်ညီကိုတကယ်ကြီးလို့ခင်သွားတာသူနဲ့ကိုနဲ့ကလည်းအဲ့လိုဟိုဆူနဲ့တေးဥဆောင်လိုင်းဆိုရင်မဲ့လေအဲ့လိုအထက်ကရင်ထဲကတိုက်တွေကတူတယ်တူတဲ့ခါကျတော့နှစ်ယောက်သားအသိပေါ်ညှိစရာမလိုဘူးကိုပြိုးလေးချအေးစစ်တယ်ချအေးဇာသူပြီးသွားပြီကျွန်တော်တို့အဲ့လိုပဲမျက်စာပြစ်လိုက်ရင်ကိုသိသွားပြီဘယ်တော့မှအေးစီအဲ့လိုဖြစ်သွားပြီးတယ်ပါကြီးတယ်ပါလေးရတယ်ဟိုအဲတနေ့တနေ့ကျွန်တော်တို့ရိုက်တာနည်းနည်းပဲကျွန်တော်လေးနေရတာကိုချာဒီတူးတွေဖုံးတာလေတူးတွေဖုံးရတယ်ပြီးတော့အဲနောက်ဆုံးခန်းဆိုလို့ရှိရင်လည်းအဲမှာတော်တော်ကြာတယ်၃-၅နိုင်တော့ကြာတယ်တင်တယ်မိတ်ကက်တွေလောက်ရတယ်ဟုတ် special effect အဲခတိယအခုဒီကားကြီးဆိုလို့ရှိရင်လည်းတို့ဟို budget တွေပါတယ်အဲ့လိုမျိုးကြီးအရင်ကြီးဟိုခြံသားတာကြီးကျုံတာမရှိပဲတကယ်ကိုလုံးဝဟိုအကုန်ကြခံပြီးတော့ရိုက်ထားတာအတိတာပါတယ်ဒီမှာဟိုအဲ့ဒါလေးအများကြီးပဲပြီးရင်ကြည့်လိုက်လို့ရှိရင်တကယ်ခန်းခန်းနာနာနဲ့ကြီးကြီးကျယ်ရိုက်ထားရဆိုတာမြင်ရပါတယ်ဟုတ်အဲ့တော့ဒီထုတ်လို့ရင်းနဲ့ဟိုအလုပ်လုပ်ရတဲ့အတွက်လည်းကျွန်တော်တို့ကျေးဇူးတင်တယ်ဂုဏ်လည်းဂုဏ်ယူပါတယ်ဟုတ်အဲ့တော့ဒီလေးနဲ့နောက်ထပ်အမြင်ရတဲ့ဆံမိုးကထွက်လာလို့ရှိတယ်ပြောပြပါအဲကျွန်တော်ရုပ်ရှင်ဆံမိုးတို့တော့အောင်ပါ
ဟုတ်ကျေးဇူးတင်ပါတယ်အခု6လပိုင်း2ရက်နေ့ကျရင်တော့ကျွန်တော် series ပေါ့တောဝင်စားဆိုရယ် series ထွက်ဖို့ရှိပါတယ်အဲ့ဒါတော့ Canon Plus ကနေပြီးတော့လွှင့်ပါပါဟုတ်အဲ့ထွက်လာရင်လည်းအားပေးကြပါအောင်လို့ဒီ character နဲ့တော့မတူဘူးပေါ့နောက်ထပ် character တစ်ခုပေါ့ဟုတ်ဟုတ် design နဲ့နေမိုက်နေပြီအဲ့တောဝင်စားမိုက်နေဆိုတော့ကိုဖြူလေးကဘာလို့ပဲဖြစ်အစမှာသူလောက်ရတယ်ဆိုရင်ပဲသူကအရန်ကြိုးစားတဲ့သူပါဘာလို့လဲဆိုတော့ဟိုသူ့ကြောင့်တစ်ဖက်လူထိခိုက်နေတာမှာသူကအရန်ဆိုးရင်အဲတားဆိုးရင်လေရှူတင်မှာသူကအဲ့ဒါတခုနည်းနည်းစိတ်ပူသွားတာပေါ့နော်အဲ့ဒါပဲစိုက်ကိုဖောက်လေသူအဲ့ဒါပဲစိုက်ကိုဖောက်တာသူ့ကြောင့်တခြားလူကတုံနေတော့နောက်ဆက်ဖြစ်သွားမှာတို့ကြာသွားမှာတို့သူကဒါစိတ်ပူတယ်ကဲတော့ဒါကလည်းအစမှုလို့ပေါ့နော်အဲကိုဖြူလေးကတော့ဘာလို့ပဲဖြစ်ဖြစ်ဒါအချင်းချင်းဖြစ်နေတာတကြောင်ရင်ပြီးတော့အားပေးပါတယ်သူလုံးနိုင်တယ်ဆိုတော့သိပါတယ်ကျွန်တော်လောလောဆယ်တော့ကျွန်တော်လဲဇလန်တွဲပေါ့ဇလန်တွဲပဲရိုက်ကူးနေပါတယ်အဲအခုလူစားဆိုတဲ့ဇလန်တွဲလေးပေါ့နော်ဟုတ်ကျွန်တော်တို့ကရှင်းတယ်အဲဟိုကလည်းစစ်နိုင်အောင်လည်းကြည့်လိုက်လို့ရှင်ရေဘက်ထဲမှာရှင်းတယ်ဘာမှအကာလာမှမရှိဘာမှမရှိကိုပြိုးလဲအဲ့လိုပဲအကုန်လုံးဒီကိုမြတ်မြတ်တို့လည်းအဲ့လိုပဲကျွန်တော်ဒီထဲမှာပါတဲ့လူတွေအကုန်လုံးကစိတ်ထဲမှာရှင်းတဲ့လူတွေအဲ့တော့တယောက်နဲ့တယောက်ရင်ထဲမှာဘာမှမရှိတဲ့အတွက်တယောက်နဲ့တယောက်ကနီးစပ်ဖို့အရင်လွယ်ကူအဲ့လိုမျိုးပဲ။ပေါင်းနဲ့တင်းတဲ့နေရာမှာလည်းဥမာပြောတော့သူ့ပါဝါဘယ်လောက်ရှိတယ်၊ကိုပါဝါဘယ်လောက်ရှိတယ်ဆိုတာမဟုတ်ဘူး။သူကဒီဝိုင်းထဲမှာထိုင်နေလူအကုန်လုံးကတူတူပဲအဲ့လိုချားပြဲတယ်အဲ့လိုတညာဆိုလည်းအဲ့လိုပဲသဘာဝပုံပဲ။မိုက်တယ်ရှင်းတယ်ကျွန်တော်တို့ထိုင်ရင်အမှုညာကြောင်မပြောဘူးလှုပ်ကြောင်မပြောဘူး။တခြားပျော်စရာအကြောင်းလို့ပဲပြောကြတာဆိုတော့အရင်ပျော်ရတဲ့ညာရယ်။ကျွန်တော်တို့ဒီလိုမျိုးပဲခွက်တစ်ခုလိုမျိုးပဲခွက်ထဲမှာတစ်ခုခုဖြည့်ထားလို့ရှိရင်ထပ်ဖြည့်လို့ရှိရင်ရှန်ကုန်ပြီးတော့ဒီဖြည့်တဲ့ဟာလည်းလကားဖြစ်သွားပါတော့အဲ့တော့ကျွန်တော်တို့ကဒီတိုင်းပဲကျွန်တော်တို့ကဖြူစင်နေရင်ထဲမှာလည်းဘာမှမရှိဘူးအဲ့တော့အကုန်လုံးလှုပ်လို့ရင်လည်းလွယ်လွယ်ကူကူနဲ့ရှင်းလင်းလင်းလှုပ်လို့ရတာပေါ့အဓိကကတော့ဦးဝင်းတို့တင်ပေးသမျှကိုဟိုလုံးဝတကယ့်ကိုနာခံခံယူပြီးတော့ကျွန်တော်လှုပ်တိုက်တာပါဟုတ်အဲကျွန်တော်တို့လည်းလိုပါပဲလူတိုင်းကတော့သူ့နေရာသူ့ရှူတော့နဲ့ကြည့်နော်အကုန်လုံးဟီးရိုးတွေပဲဒါပေမဲ့ကျွန်တော်တို့ကနိုထမင်းရုပ်ရှင်ကားကြီးကောင်းဖို့အတွက်ပဲစိတ်ဝင်စားတာကျွန်တော်ဘယ်နေရာရပါလို့ဤဘယ်နေရာလေးဖြစ်ရပါလို့ကျွန်တော်စိတ်ဝင်စားဘူးအဲ့ဦးဝင်းတို့ကဓာတ်ခိုင်းလိုက်ရင်ကျွန်တော်ရအောင်လုပ်ပေးတယ်အဲ့တော့အဲ့ဒီကိုယ့်ရဲ့စေတနာထားမှုကရောင်မြတ်ဟပ်ပါတယ်ဒီတိုင်းတော့မနေပါဘူးဟုတ်ပါဘူးအဓိကကတော့ကြံတရားတာမျိုးတွေတော့ရှိတာပေါ့နော်ကျွန်တော်လည်းအဖေရောမိရောမရှိတော့ဘူးဆိုတော့အဲကြံတရားအဲ့လိုမျိုးပေါ့အမေရောတရားအမေရောအခုလိုမျိုးဟိုဒီလိုမျိုးဟိုကားတွေပါတယ်တင်ပြစ်တယ်ဆိုလည်းဒါအဖေရောမိရောရှိရင်တို့ကလုတ်စေချင်တယ်အရင်တော့ဝင်နေကကျွန်တော်တို့ကတစ်ချိန်ပဲဆိုနေတာပေါ့နော်အဟိုရှိစေချင်တယ်တော့ဒီကားကလည်းဒါအမေနဲ့တာနဲ့မြေတာပွဲဆိုတော့ဟိုအရင်ဒီမြေတာတရားတွေအရင်တွန်းချုံလာတဲ့ကားလို့ပြောလို့ရပါတယ်ဟုတ်အမိဘနဲ့သားသမီးဆိုတာမြေတာအခြေခံတင်ပြီးတော့ပဲရှေ့ဆက်ကြရတာဟုတ်ဆိုတော့ဟိုဒါကျွန်တော်တို့မှမဟုတ်ဘူးလာကြည့်ရပြိသက်တရားစားဒါမိဘမြေတာဘယ်လောက်ထိရှိလဲဆိုတာကိုဒါပေါ်ကျူးထားတယ်ပြီးတော့မက်ဆေ့လေးတစ်ခုပေးထားတယ်ပေါ့နော်ဒီကတော့ရုပ်ရှင်ရုံနဲ့ဝင်လာပြီးတော့ဘာတစ်ခုမှမရပဲပြန်ထွက်သွားတာမျိုးမဖြစ်ရလေပေါ့နိုထမင်းနဲ့ပတ်သက်ပြီးတခုခုတော့ပိတ်သက်ရင်ထဲမှာကြံသွားမှာပါကျွန်တော်တို့အမှဟုတ်ပါတယ်ဘုရင်ကြားတော့သူ့ဆောင်ဖြစ်နေတယ်အဲသူတို့ကတော့မိဘတိုင်းမှာပဲကိုသားလေးတခုခုလှုပ်လို့ရှိရင်ဖြစ်စေခြင်းတယ်အောင်မြင်စေခြင်းတယ်အောင်မြင်စေခြင်းတယ်အကုန်လုံးပေါ့ဟုတ်အဲလိုမျိုးတွေတော့မိဘတိုင်းကတော့ရှိကြတာပေါ့ဟုတ်အပီးတာပေါ့အဖေဆိုလို့ရှိရင်အဲရှိတော့ဆိုလို့ချင်းကျွန်တော်တို့ကတိတ်မအောင်မြင်နေဘူးအဲတော့ဆိုဖေရက်တီဆိုတာ160လောက်ရှိရတော့ကျွန်တော်တချင်းနေကိုလိုက်ဆိုတာရက်တီဟဲ့လိုရောတတိယရောအမေကကျတော့ကျွန်တော်အမေဆုံးသွားတာ2005တော့ဆုံးသွားတာဆိုတော့ကျွန်တော်လည်းငယ်သေးတယ်အဲအဲ့လိုမျိုးဆိုတော့တိတ်ပြီးတော့အမေကတော့တိတ်ဘွားမဖြစ်လိုက်ဘူးပေါ့နော်တချင်းဆိုရင်ဘာလဲသူကောင်းကောင်းမသိလိုက်ဘူးဟုတ်ဘီရောဘီရောတော့တချင်းဆိုတာကွေထွက်တယ်နည်းနည်းအဲကျွန်တော်တို့က2010လောက်မှကွေထွက်တာဘီရော2010နှစ်မှာဆိုတော့နှစ်လောက်ပဲသူတည်လဲရအောင်အမေမှုတော့နှစ်လောက်ပြီပါဟုတ်ကဲ့ဟုတ်အဲအဲ့လိုပဲပေါ့ဟိုပီတီကတော့ရှိတာပေါ့ကျွန်တော်တို့အဲ့အဖေဆိုလို့ရှိရင်နှစ်နှစ်လောက်ပဲကျွန်တော်နည်းနည်းဂယူဆိုင်နေတယ်ဒါပေမဲ့အစပဲလုံးဝလူတိကာစားဆိုတော့အရင်ကြီးတော့အများကြီးမလုပ်ပေးခဲ့ရအောင်ဒါပေမဲ့အဲတက်နိုင်တလောက်လေးတော့လည်းဘာဘာလုပ်ပေးခဲ့ရတော့ဟောဟိုဖြစ်ပါတယ်အဖေတို့လည်းတနေရာကနေပြီးတော့ဒါကြည့်နေလို့ရှိရင်တို့အဆင်ပြေမှာပါဟုတ်နန်းတာမှာပါတက်နိုင်အောင်ကျွန်တော်ရဲ့လူမြညာလှူရှားမှုကတော့ရိုးရှင်းပါတယ်ကျွန်တော်ကတော့တိုးဆောင်ဖြစ်ချင်တယ်အဲနေကြည်ရွာဒေတာလေးကတကူကနေတက်လာပြီးတော့အဲအခုလက်ရှိအနေထားလေးဖြစ်အောင်ကြိုးစားနေတယ်ပေါ့ဒါအောင်မြင်တယ်လို့တော့မဟုတ်သေးပါဘူးနေရာလေးတကူဟိုရကားစားလေးလို့ပြောမှာအဲဒီနိုဒမင်းမှာဆိုလို့ရှိရင်အကုန်လုံးကတယောက်တနေရာမှာတကယ်ကိုအားတွေဝင်ဖြည့်ပြီးတော့အကောင်းဆုံးလှုပ်ထားပါတယ်ဝင်ထုံးကိုယ်တိုင်ကလည်းတကယ်ကိုတေချာဟိုရိုက်ကူးပြီးတင် जा ပြီးတော့တေချာလှုပ်ထားပြီးလို့တယ်ဒီကကြည့်ရတာရန်တန်ပါအဲ့ဒါကြောင့်မလို့လာရောက်အားပေးကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဟုတ်
နုထမင်းရုပ်ရှင်ကယူကြည့်လိုက်ရင်ပြိဿရင်ထဲမှာတစ်ခုခုကြံသွားပြီးမှယုံနဲ့ထွက်သွားမယ်ဆိုတော့အမခံပါရဲ့ဒါကြောင့်မလို့နုထမင်းရုပ်ရှင်ကယူကိုလာရောက်အားပေးပါဦးလို့ကျွန်တော်တို့ဒီနေ့ဒီနေရာနေပြီးတော့ဖိတ်ကြားပါတယ်ကျေးဇူးတင်ပါတယ်